อ่าอารมณ์แมงกะลาบ่าอ๋อကျွန်တော်တို့ဘောနော်ခုနောက်တစ်ခုပြကြင်တာကျွန်တော်ဒီအလုံသမားရခုနောက်ပိုင်းဆိုလို့ရှိရင်ကျွန်တော်လဲအလုံသမားပါပဲပြရအောင်ဆိုးရှိရင်ကျွန်တော်လဲအလုံသမားပဲဒါမြဲအလုံသမားလုံမကြီးဖြစ်တဲ့အတွက်အလုံသမားပြဿနာတွေကိုပို့ပြီးရကိုချင်းစာနာတယ်ပို့ပြီးတော့ကျွန်တော်အနေနဲ့နားလဲပေါ့ဘောနော်နားလဲပြရကြတော့ဥပမာဆိုလို့ရှိရင်ကျွန်တော်ကျွန်တော်ဆိုလဲအလုံသမားပြဿနာကိုင်ရင်းတယ်ဘောဘောကိုင်ရည်တယ်ဆိုတော့လဲဒါကြောင့်လဲကျွန်တော်တစ်ခါလေးချလိုက်ဆိုရင်မတရားခံရတယ်လို့ထင်ရတယ်ပေါ့နော်ဟုတ်ဒါမြဲဟိုဆိုးရတော့မဟုတ်ပါဘူး အဲဘလိုပြဿနာရှိလဲဆိုတော့ဆက်ယုံနေတော်တော်များများတချို့ဆိုလို့ရှိရင်အဆက်ယုံနေမှာတော်တော်အဆင်မပြေဘူးဒီတိကျောင်းနေလည်းဘလိုမျိုးအဆင်မပြေဆိုကြားမရေးအကြောင်းတော်လောက်အောင်အလုပ်ပြဿနာတော့လောက်အောင်ဆက်ယုံရဲဟိုမတရားဘလိုပြောမလဲ음 မတရားကျွန်တော်လူဘာဝလာပါတော့နော်လူဘာဝမှုတွေကြောင်းပါနော်အဲ့လိုမျိုးတွေကြောက်ဆိုလို့ရှိရင်အခွင့်အရေးတွေဆုံးရှုံးနေရတိုင်းမှာဆိုလို့ရှိရင်တော်တော်များများဟာဒီဆက်ရုံမှာဆက်ပြီးအလောလောဘဆိုတာမဖြစ်နိုင်တော့တလို့တို့အနေနဲ့လည်းဒီ street ဒီ phiya ကြီးတွေကြောင်းတို့ရဲ့နေစင်လှောက်ရှားမှုကတော်တော်ခက်ခက်ဖြစ်တယ်ပေါ့နော်ဒီလိုလူတွေတက်ပြောတာဟာအလကားနေဟာငါဟိုလောက်ပြောင်းမယ်ဒီလိုပြောင်းမယ်ဆိုပြီးတော့ဟာဟိုအလောခဏခဏပြောင်းခြင်းပြီးတော့ကြတော့ဟိုအလွယ်ခြိုက်တဲ့လူတွေထွက်တော့မဟုတ်ဘူးပေါ့နော်အလွယ်ခြိုက်တဲ့ဆိုတော့လဲဒါလူဘာဝကိုနှိမ်ပြောတာတော့မဟုတ်ပါဘူးဒီလိုနှစ်ကန့်လေးခွဲလိုက်တာပေါ့နော်အရန်ကိုဆက်ရုံမှာ ပြေဘူးကျမရဲ့ရလည်းအဆင်မပြေဘူးအရင်လဲကျွန်တော်အနေနဲ့ဖိနိတ်ခံနှိတ်ကိုခံပြီးဆဲဆိုခံနေရတဲ့အခြေအနေမျိုးတွေမှာဆိုလို့ရှိရင်ကျွန်တော်တို့အနေနဲ့ကုညီပြီးတော့အလုပ်ပြောင်းလို့ရအောင်ကုညီပေးနိုင်ပါတယ်အော်ဘလို့ပြောအပ်ကြလို့ရှိရင်ကျွန်တော်တို့ကလိုအပ်တဲ့ check list တော့ချူပြင်းထား ው တာကျွန်တော်အနေနဲ့ပြောခြင်းပါပဲဘလို့ပြန်ရမလဲဆိုလို့ရှိရင်မိမိအနေနဲ့ဆက်ရုံမှာဥပမာဆဲဆိုခံနေရတယ်ဆိုလို့ရှိရင်ဆဲဆိုတဲ့အတွက်အယောက်စာရို video file မှတ်တမ်းလေးသွို့မဟု တို့မတိအောင်မရင်းမိအောင်အတန်ဖိုင်လေးတွေလောက်ထားပေးပါဒါဆိုလို့ရှိရင်ကျွန်တော်တို့အနေနဲ့တက်တဲ့အနေနဲ့ရှိပြီးတော့အဲ့တက်တဲ့အနေနဲ့ကျွန်တော်တို့အနေနဲ့ရှေးဆယ်လောက်လေးလို့ရပါတယ်နောက်တစ်ခုကကြလို့ရှိရင်ဥပမာမိမိမှာကျမအိမ်မကောင်းလို့ဥပမာလူတစ်ယောက်ကခါနာတယ်ဗောနော်ခါနာနေတဲ့အတွက်ဆေးရုံမှာဟွာဖြစ်တယ်ဆေးရုံမှာအိုးမင်းလုံးဝပြေးမထွက်ဘူးပြေးမထွက်ဘူးဒီလိုအတိုင်းပဲဟုတ်ပြီကျွန်တော်အနေနဲ့ဆေးရုံစီကံပုံမှန်သွားပါပုံမှန်သွားပြပြီးဆေးကုသမှုခံယူပါခံယူပြီးကြတော့ဆေးရုံနဲ့ပြီးတော့ဂျင်တန်ဗာလေ 진단서로보면번아번아아니면디타옥칸사번아디루루니네대게와피펫세아윈타옥칸사인네율라바그래서ကျွန်တော်နေတဲ့တက်တဲ့ဖြစ်ပါပြီရှစ်ဆက်လောက်ဆောင်မှုအတွက်ကျွန်တော်နေတဲ့ကုညီပေးလို့ရပါပြီနောက်တစ်ခုကຈະတော့လာစာမှန်မှန်တာ၄နောက်တစ်ခုကလာစာ ਉਹ နောက်ချနောက်ချပြီးမှပေးတာလေအချိန်ပိုလေးမပေးရကလည်းမပေးတာလေအဲ့ဒီကိစ္စတွေဆိုလို့ရှိရင်လည်းဒီမိမိတို့နေတဲ့အော်လာစာစာရွက်လာစာပြေစာစာရွက်ရယ်ပြီးလို့ရှိရင်လာစာရဲ့နောက်အော်လာစာတွေမှာဝင်ထားတဲ့အဲ့ဆက်ဝင်ဝင်တဲ့လာစာတွေကြီးပဲအဲ့ဥစ္စာတွေကိုစုဆောင်းထားပေးပါ မိမိအလုံလုံချင်မျိုးမှတ်ထားပြပါဒါဆုလို့ရင်ကျွန်တော်အနေနဲ့အပြည့်ပါကူညီပေးနိုင်ပါဘီအော်နောက်တစ်ခါကျတော့အော်ဆက်ရုံမှာပေါ့เนาะတခြားမျိုးမျိုးအကြောင်းမျိုးကြောင်းတက္ကူဟာဖြစ်ပြီဆိုလို့ရင်မိမိအနေနဲ့တက်တေအနေနဲ့အရင်ယူထားပါအဲတက်တေရှိပြီခိုင်လုံးတယ်ဆိုလို့ရင်ကျွန်တော်အနေနဲ့မဖြစ်မနေကူညီပေးပါလဲအော်အဲ့လိုမျိုးကူညီပေးလာတာလဲကျွန်တော်တော်တော်လေးရှိခဲ့ကြီးပေါ့เนาะဒါကျွန်တော်အနေနဲ့ဆိုရင်ကျွန်တော်နိုင်ငံသားစင်နာမှာအလုံလုံနေတဲ့ဝန်ထမ်းဆားလာလွယ်မဟုတ်ပါဘူးကျွန်တော်နေပရိဒအနေနဲ့ဒီမြန်မာအတင်း တရားတို့တင်းရတာဝင်ရှိတူတရားအနည်းနဲ့ပေါ့နော်ကျွန်တော်အနေနဲ့ဘာသာပြန်တဲ့လို့ပြီးတော့ဟိုပူပေါင်းပြီးတော့ဖြေရှင်းပေးနေတာပဲဖြစ်ပါတယ်တတော်များများအားကြီးဆင်ပြေပြပါပြီအခုလက်ရှိဖြေရှင်းနေရလေးပြောရမယ်ဆိုလို့ရှင်ကျွန်တော်တို့တုံတဲကူပေါ့နော်တဲကူကနေပြီးတော့လောက်သမားမြန်မာ၃ရောက်ဆိုလို့ရှင်တို့တို့အနေနဲ့ပြဿနာဖြစ်တယ်ဖြစ်တဲ့ပညာစုပြီးတော့ကြတော့ဟိုတို့စင်တာလေးမှာတွေ့ပြီးတတော်များများအကူညီတောင်းကြည့်တယ်မြန်မာဘာသာပြန်ရောအကူညီတောင်းတယ်ပေါ့တော့တော့အဆင်မပြေဘူးဆိုပြီးတော့တို့တို့အနေနဲ့အိုမလို့ဆုံးဖြတ်လိုက်တယ်ဗျာ ကျွန်တော်ကတော့オーダーကိုလုံးဝလက်မခံနိုင်ဘူး။ဒါကြောင့်လဲဆိုလို့ရင်オーလိုက်ထန်တဲ့မိမိမှာအခွင့်အရေးတွေအများကြီးဆုံးရှုံးသွားတယ်။အဲ့ဒါကြောင့်မလို့ကျွန်တော်အနေနဲ့ဒီကျွန်တော်ဒီခေါင်းနဲ့ဆိုတော့ခေါင်းနဲ့ပြီ။အမှန်ဆိုတော့ခေါင်းနဲ့ပြည်နေတဲ့ဝင်းရမ်းမထိုင်မှုပဲ။မတက်ဆိုင်မှုဆိုပေမဲ့ကျွန်တော်အနေနဲ့ဒီလိုဖြစ်ပျက်ကြီးကိုလက်ပိုက်ကြည့်မနေနိုင်လိုက်ဖြစ်တဲ့အတွက်ကုညီဆိုချင်တာနဲ့ဒီဘက်ခေါ်ပြီးတော့ကျွန်တော်အခုဆိုလို့ရှိရင်စားရဆက်တိုင်းကိစ္စလေးစပြီးတော့ပြင်ဆင်နေတယ်။လှုပ်ရှားပြီးတော့ကျွန်တော်တက်နိုင်တဲ့တော့တော့လောက်သွားမယ်။တက်နိုင်တော့လောလောဆူကမရတော့ဘူးဆိုရင်တော့အဲ့ကျရင်တော့ကျွန်တော်လက်ရှိုးရမှာပေါ့နော်။ဒါမှမဟုတ် ကျွန်တော်ကမလောက်ရသေးပဲနဲ့မစိုးစားကြည့်ပါတရင်တော့ဒီလိုလေးလက်လျှော့သွားတာတော့ကျွန်တော်အနေနဲ့ဟိုတပ်ပိုင်မကြည့်နေနိုင်ဘူးတော့နော်ဒါဘောက်တော့ဒါကျွန်တော်လည်းအလုံမဖြစ်တဲ့သူတို့လည်းအလုံမဖြစ်တဲ့အလုံမခွင့်ရသူတို့မှဟိုကျွန်တော်တို့ဒီချာနားထောင်ပြီးတော့အချက်လက်တွေကြီးလိုက်တဲ့အချိန်မှာအလုံမအနေနဲ့ဘာမှမှားတာလည်းမရှိဘူးအလုံမအနေနဲ့ဟိုဘယ်လိုပြောမလဲဒီအလုံမပကမှာပဲနဲ့ဒီစက်ရုံဒီဘက်ကနည်းနည်းဟိုဖြစ်လာပြည့်တော့ကျွန်တော်တို့အနေနဲ့တော့တက်နိုင်နေကြတော့ဥပဒေပေါင်းနဲ့ညာ ရှာကြအောင်နိုင်ငံခြားစင်တာတွေအရတချို့စင်တာတွေက unci မပေးဘူးအက unci မပေးဘူးဒီတိုင်းလှုပ်လိုက်တယ်တော်တော့သူတို့အိုလိုက်မယ်ကျွန်တော်တို့လက်မခံဘူးက unci တွေများတော့ရားတော့လောက်ရှိတော့ကျွန်တော်ဆွဲပြီးရောက unci တောက်တော့အခုတော့ဆုံးပြတ်ပြီးတော့အချက်လက်တွေဒီကုပြင်နေပါတယ်ဗောနော်ခုနပြောတဲ့အချက်လက်တွေပြင်သားမဲ့ဆိုလို့ရှင်မီမီတို့အနေနဲ့ရုံပြောင်းဖို့အတွက် ဥပမာတခြားဆိုယုံမနာအောင်ဒီပါကျွန်တော်လောက်ပေးပါတယ်သူတပေါင်းဆိုဒီတတိဘက်ကဒီဆက်ယုံနေဘက်ကအခွင့်အရေးတွေချိုးပေါတာပြီးတော့ဥပဒေချိုးပေါတာပြီးတော့ကျွန်တော်ဥပဒေပေါင်နေပဲ dual ပါဘာလို့နင့်တာပါစေဘာလို့ဆုံးချိုးမှဆိုတဲ့အတိုင်းညာနေ dual မဟုတ်ဘူးအဲကြတော့သူတို့အနေနဲ့ဥပဒေချိုးပေါမှုတွေဥပဒေပေါင်နေတာ dual ပြီးတယ်သူတို့အနေနဲ့ကတော့ဟိုဘယ်လိုပြောမလဲဆက်ယုံယုံပြောင်းဝင်နေရကြတယ်ယုံမနာဘူးပေါ့နော်ယုံမနာဘူး အာပြီးလို့ရှိရင်လာစာကိစ္စအခွင့်အရေးသားလဲရှေ့ဆက်ပြီးကျွန်တော်တို့လှုပ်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 ပြေးသွားပါရစေ။ဒါမှမဟုတ်ကျွန်တော်တို့ဒီဘက်စင်တာမှာတော့ဒီတခုရှိတာဥပမာပေါ့တို့အနေနဲ့ဒီအမှုတွေတော်တော်ကြီးသွားပါ냐တော်တော်များများရှိသွားကြဆိုရင်နိုထုံချောင်းနိုထုံဘူးတို့ခုနခဏသွားပါရစေ။သွားတဲ့အခါကျလို့ရှိရင်တော့သူ့ရဲ့သွားစိတ်၊လာစိတ်နဲ့စားစိတ်ကလေးတော့ကျွန်တော်တို့အနေနဲ့ဥပမာဟို လင်းအား၆၆ဘလောက်သွသွားလို့ရှင်သူ့ရေကုံကြစေကာကရေစီကရေတွံပြီးလို့ရှင်စာကရေပေါ့အဲ့လိုမျိုးလေးတော့သွသွားတဲ့အခါရေပေါ်မှာမူတီးပြီအဲ့လိုမျိုးလေးတော့ကျွန်တော်အနေနဲ့ပေးရတာရှိပါတယ်။ကြာလာအကုံလုံးကအလကား free ပါပဲ။လာပြီးတော့တိုင်းမင်းဆွေးနေတာရောဟောပြီးလို့ရှင်အလိုအမှားကိစ္စအကုံလုံးဖြည့်ရှင်းပေးတာအကုံလုံးက free ပါပဲ။သူ့အနေနဲ့ဘလိုပြီးပါဗောနော အဲ့ဖိလောယိုဝ ानी ပြောပီပါခီထွက်ပြီးလိုမျိုးလောက်ရတဲ့အချိန်ဒီမှာဆိုလို့ရှိရှင်တော့ပြင်ပထွက်တဲ့လိုရိုင်းမှာကုန်ကြေးဈေးကတော့အလိုအမှားဘက်ကနည်းနည်းလေးခံပြရရှိတာလည်းအများမများပါဘူးအလွန်ဆုံးကုန်မှာကျွန်တော်9000ပဲကုန်ပါတယ်ဒါကတော့ဖုန်ပိလိုအပ်ラインပြုတ်ပြပါပါနော်အလိုပုံစံလေးနဲ့တွားပြီးတော့လောက်ပေးနေရရှိပါတယ်ကျွန်တော်ကတော့ဘရန်နေပြီးတော့ဘာသာပြန်ရဲစာဆက်တန်းစူးစောင်းပြတာရဲဘယ်လိုပုံစံစကြထဲမှာ career ပေါ့နော်ဒီလိုမျိုးလေးအဆင်ပြေအောင်လို့ကျွန်တော်အနေနဲ့ ဟုတ်ကူညီပေးတာပဲရှိပါတယ်ကျွန်တော်ကဟိုကျွန်တော်လည်းအလုံသွားပဲအလုံလုံးနေတယ်အလုံလုံးရင်းနဲ့ပဲမြန်မာတင်ဒီခုအနည်းနဲ့ပို့သူတို့သူတို့သူရောက်ကပြိတာအပြေတင်နေနဲ့ရှိနေတော့ကြတော့ကျွန်တော်အနေနဲ့သူတို့နေလုံပိုင်ခွင့်နေလဲဟိုတချို့အိုင် solution နားလဲပြီးတော့လုံတော့ကြတော့ကျွန်တော်လည်းအစီအပြေလို့ဒီဘာသာပြန်လေးနေကူညီပြီးလုံပေးနေရဖြစ်ပါတယ်ဝန်နှမ်းမုတ်တဲ့အတွက်အရင်အများကြီးတော့တော့တိတ်တော့မှကူညီနိုင်ဘူးပေါ့နော်ဒါပေမဲ့လို့ကူညီလို့ရတဲ့အပိုင်းကတော့အကုန်လုံးကတော့ကျွန်တော်အနေနဲ့တော့လုံနိုင်တာတော့အကုန်လုံးလုပ်ပြီးတော့ ကူညိပေးနေပါလေအဲ့ဒါကြောင့်မလို့အကုံလုံးအနေနဲ့ကျွန်တော်အကြံပြည့်ကျင်တာတော့နေငယ်သားစင်တာတချို့စင်တာရကူင္ကြီးမပြေဘူးဆိုလို့ရှိရင်တခြားနိစက်ရလူရင်းနဲ့ထပ်ပြီးချိတ်ဆက်ပြီးတော့အကူညိတောင်းကြည့်ပါလှုပ်ကြည့်ပါနောက်တော့မှမရဘူးဆိုလို့ရှိရင်베စင်တာပဲလုံးသမာဌာနာမှာကူညိမပြေဘူးဆိုလို့ရှိရင်မိမိအနေနဲ့ခုနသက်တေလေအကုံပြည့်စုံနေရဆိုလို့ရှိရင်နိုထုံဘူးတိုက်ရိုက်သွားပြီးတော့အကူညိတောင်းပါနိုထုံဘူးမရရင်နိုထုံဆောင်တီတက်ပြီးတော့ကြတော့သွားပြီးအကူညိတောင်းပါဒါဆိုလို့ရှိရင်ဒါလည်းအကုံလုံးအလကားတွေပဲเนาะအကုံလုံးကိုရီးယားတနိုင်ငံလုံးမှာ ဒီလိုလော်တိုမပြည်တနာရိုက်အတွက်ဖြည့်ရှင်းပေးဖို့ဆိုလို့ပြီးစင်တာလေးအများကြီးပေးထားပါဗျာစင်တာလေးအများကြီးခြားထားပေးတာပါဗျာဖြည့်ရှင်းဖို့ဆိုပြီးတော့အကုံလုံးမှာမိမိဘက်ကမတရားခံရတာပြည်တနာဖြစ်တာအကုံလုံးရှိနေမယ်ဆိုလို့ချင်းအကုံလုံးဟောအလကအခမဲ့အကုံလုံးအခုညီ자유နေပါလေဒီလိုမျိုးကူညီပေးဖို့လည်းပဲကိုရီးယားနိုင်ငံတော်ကနေပြီးတော့ဘတ်ဂျက်တွေအများကြီးတောင်းပြီးတော့ အော်ပြေးကြည့်တာပြန်ပြေးတာစင်တိုင်းအများကြီးပေါ့တို့ရစီမှာတွေ့ပြီးအကူကြီးတောင်းမှာတို့ပတ်ဆက်လဲအများကြီးကုန်ကြရလဲမလို့ပတ်ဆက်လဲကုန်ခံတာမလို့ဟိုတို့နေလဲလက်ဒီအလုံအမှားဖြူရှင်းပေးဖို့တွေ့ဆိုပြီးတို့နေလဲအလုံအမှားဒီတို့ဒီဝန်ထမ်းနေနေလည်းအများကြီးခံတာပေါ့နော်အဲ့အတွက်ရှေ့နေတွေပေါ့ဟိုအလုံအမှားစင်တာတွေပေါ့အကုန်လုံးအများကြီးရှိတဲ့အတွက်အဲ့ည ày မှာမဖြစ်မနေအကူကြီးတောင်းကြပါလို့ကျွန်တော်နေတော့အချမ်းပြုခြင်းပါတယ်တချို့ကဆိုလို့ချင်းတော့အာငါဘယ်လိုဘယ်လိုဆိုပြီးတချို့ကြာလဲအလွယ်ဈိုက်တဲ့လူတွေလည်းရှိရပေါ့နော်တို့ကျွန်တော်မြန်မာတော်တော်များများအဲ့ကိစ္စလေးတွေလည်းပဲန အဲတော့ချောက်ပြီးတော့ကြတော့ဘယ်နေကဘာပဲဖြစ်ဖြစ်အကုံလုံးကဒီဥပဒေရောဥပဒေနဲ့ရှိနေရဖြစ်တဲ့အတွက်အကုံလုံးအဆင်ပြေတယ်လို့ကိုယ့်ဘက်ကဥပဒေဘယ်လိုမှတက်တဲ့တက်ကြရရအကုံစုထားမယ်ဆိုလို့ချင်းဘာမှကြောက်စရာမလိုဥပဒေပေါိုင်းနိုင်သွားပြီးတော့အကုံအဆင်ပြေပြေသွားနိုင်ကြော်လာနိုင်ပါတယ်လို့ဒါတော့ကျွန်တော်ကတော့လက်တွေ့ပေါ့เนาะအများကြီးကိုတိုင်းကိုတိုင်းမေလောက်လာတော့ကြွကြအကုံလုံးအဆင်ပြေနေရောကြာအိုင်တိုင်းလေးကျွန်တော်ကတော့အကြံပေးခြင်းပါတယ်နောက်တစ်ခုရှိသေးတယ်ကဘလို့ဥပဒေကဘယ်တော့မှကိုရီးယားနိုင်ငံမှာကောင်းလဲဆိုရင် ဒီအစိုးရပိုင်းပါเนาะတကယ်ဝင်ကြီးတို့ပြီးနေဝင်ကြီးချုပ်တို့ဘာပဲဖြစ်ဖြစ်တမတရတွေပဲဖြစ်ဖြစ်သူတို့မှတော့လက်ကလစ်နည်းနည်းစားလိုက်လို့ရှိရင်ငွေကြီးးမှာเนาะလက်ကလစ်နည်းနည်းစားပြီးတော့じゃတော့ပက်ကလစ်ဘလော့ပီဟိုတင်းစဲရိမပဲစကားတင်းတော့ဖြစ်တာနေကိုသူတို့ရဲ့တလောက်ဌာနပြီးနေဝင်ကြီးချုပ်ပဲဖြစ်နေပါစေမြို့နေဝင်ကြီးချုပ်ပဲဖြစ်နေပါစေတိုင်းဝင်ကြီးချုပ်ပဲဖြစ်နေပါစေဥပဒေရာထောင်ချလိုက်ရပါတယ်ကျွန်တော်ဆိုလက်တွေဒီကျွန်တော်ဒီပြီးနေတကွပေါ့เนาะပြီးနေတကွလို့ပဲပြောရမှာပြီးနေတကွမှာဆိုလဲကြတိုင်းဝင်ကြီးချုပ်သူအနေနဲ့ အော်ယ so ူကပွဲတုံးကအာသူတို ine, ang, ine, ့ဒီစားပွဲတောက်ပွဲမှာလေစားပွဲတောက်ပွဲမှာအာလုံးလိုက်တဲ့အခါမှာသူတို့ ਨੇ ဒီအစိုးရဝင်းဝေးဆယ်သိန်းလောက်ကလေးကိုတုံးလိုက်တယ်ပြီးတော့သူ့အနည်းနဲ့ထောင်းတစ်နှစ်နဲ့ရှစ်လားကြာပါတယ် အဲတနေ့နေ့လ16လာထောင်ချသွားရင်မထောင်ချပြီအကုလိုမျိုးပေါ့တူနေလဲဆိုရင်တကယ့်အစိုးရတာဝန်လို့ဒီတော်တော်ကြီးလှုပ်လာတယ်ဒီအဏ္ဏယပါတီကနေလှုပ်ပြီးလှုပ်ပြီးလှုပ်နေမယ်လဲပဲဒီဘာမှမဟုတ်တဲ့ဒီဆယ်သိန်းလေးဆိုတာလေးနေတဲ့တွင်ကိုပဲဥပဒေရမလွန်ဆန်နိုင်မဲနဲ့တရားဥပဒေချမှတ်တဲ့အတိုင်းပဲအကုလိုလက်ခံလဲရပါတယ်ဒီ IP နဲ့ဝင်ကြည့်ကြဆိုလို့ချင်းအကုလက်ရှိတမတော်အင်ဂျာတော်နေလဲပဲသူတခွေတဲ့ဖြစ်တဲ့တမတော်အင်ဂျာတော်မတော်မပါအိတ်တော်ကနည်းနည်းလေးဟိုသောတာလေးဖြစ်ပြီးသူဘာဖြစ်ဒုသောဘသူမှဘာမှမတတ်နိုင်ပါဘူးဘာကြောင့်လဲဆိုလို့ချင်းသူတို့ကဥပဒေ အော်မှရှိနေကြတာဖြစ်တဲ့အတွက်ဥပဒေဘယ်သူမှမလွန်ဆန်နိုင်ပါဘူး။ဒါကြောင့်မလို့ကျွန်တော်နိုင်ငံခြားမှာရှိတဲ့ရှင်ပြနိုင်ငံခြားသားအလုံသမားရဲ့အကူအလိုလည်းပဲအလုံကန်းတွင်ထဲမှာတခခုမိမိအနေနဲ့ဟိုမတရားခံရတာအကူအလိုမျိုးရှိနေရသလိုရှိရင်တော့ဒီတိုင်းလေးလှုပ်ပေးကြဖို့ကျွန်တော်အနေနဲ့တိုက်တွန်းခြင်းပါတယ်။နိစက်ရဆင်တာလေးမှာနိစက်ရဘာကြီးမှာမဖြစ်မနေတွားပါတိုင်ပင်မှာမတိုင်ပင်ရင်ပါလေမိမိမိတ်ဆွေပေါင်းတဲ့ငွေချင်းတွေနဲ့အကူအလိုတိုင်ပင်မှာဆွေးနွေးကြည့်ပါ။ဟာငါဒီလိုမျိုးဖြစ်နေရင်ငါဘယ်လိုကုညီရမလဲမသိဘူးလှုပ်ပါ။အလကားတက်ခြင်းကငါအိုလိုက်မယ်ဘယ်လိုဖြစ်လိုက်မယ်။ မလုပ်ပါနဲ့ပြီးလို့ရှိရင်တကယ်လို့အကယ်၍ပေါ့နော်အချောင်းမျိုးတို့မိမိနေနဲ့မတိလိုက်ပဲနော်အိုသွားတယ်အိုဖြစ်သွားရည်ဆိုပါပဲဒီလက်ရှိစက်ယုံကထွေချီကွန်တို့နောက်ဆုံးလားစာတို့အကုန်လုံးကျွန်တော်နေရပြိုင်ခွင့်ရှိပါမိမိနေနဲ့အိုလိုက်လို့ဆိုပြီးဒီကအဆုံးဆုံးသွားတယ်မရှိပါဘူးမိမိအိုဒီဖြစ်တယ်မဟုတ်ဒီဖြစ်တယ်မိမိရပြိုင်ခွင့်နေရောလက်ရှိစက်ယုံကတွေချီကွန်နေရောအဆက်ယုံထွေချီကွန်ကနောက်တခုဘယ်မှာတော်ကြစ် အာမရောရကာအာကျွန်တော်ဒီပြပပြိုပြန်စေးလို့ပြောမှာနော်ပြပထွက်တဲ့ကမှာရရရဆုလဲလင်းရင်းဝင်มาရပါမယ်ဒီပြရင်းမှာစီရှိနေတဲ့အချိန်မှာလဲဆက်ရုံဟာပြရမယ်အတိုင်းဒါလာတာအေကုံလို့လဲရပါတယ်မရခဲ့ဘူးမလုပ်တတ်ဘူးဆိုလို့ရှိရင်လဲကျွန်တော်နိုင်ငံတကာစင်နာကြီးအကူကြီးတာအကူကြီးနေနဲ့အကုံလုံးတောင်းခံနိုင်ပါတယ်အကုံလုံးကအခမဲ့ဖြစ်ပါတယ်အဲ့ဒါလို့မမေးပါနဲ့အဲ့လိုမျိုးလေးကျွန်တော်နေပြောခြင်းပါတယ်ကျွန်တော်ပြောရတဲ့အချိန်မှာတချို့အမှားပါခဲ့လို့ရှိရင်လဲကျွန်တော်နားလဲပြကြပါကျွန်တော်ကတော့ဒီတိုင်းအားလုံးအဆင်ပြေစေခြင်းပြီးတော့အားလုံးဟို အော်ဘယ်လိုလဲတံငေကြမှာအလုပ်လာလုတ်တဲ့ဒေါ်လေးမှာအဆပ်သရအအစင်ပြေပြေချွတ်ချွတ်မှုမီလီနဲ့ဖြည့်စစ်ခြင်းတဲ့သဘောကြောင့်မလို့ပြောခြင်းဖြစ်ပါတယ်အားလုံးအဆင်ပြေပါစေအဆပ်သရရာရာအောင်မြင်စွာနဲ့ပဲပြီဆုံးပြီးတော့အမိနိုင်ငံကိုပြန်နိုင်ကြပါစေလို့ကျွန်တော်လည်းတိုက်တွန်းပါတယ်ကျွန်တော်ကိုလည်းအဲ့လိုမျိုးဖြည့်ချင်ပါတယ်လို့ဟုတ်ကဲ့ကျေးဇူးတင်ပါတယ်